ပရိသတ်တွေဖိုးဖားကြုံမနဲ့တက်တဲ့ကြောင့်မို့တောင်းပန်ပါတယ်ဒါညီမအကောင်ဆုံးစူးစမ်းခဲ့ပါတယ်အာစာလီအရန်တော်တယ်အရန်လဲစူးစမ်းမှုနဲ့ထိုက်တန်တဲ့ခါကျရင် Miss Universe မြန်မာမှာအာပထမဆုံး Transgender Woman Crown ဆောင်ရမယ်ပေါ့နော်ဟုတ်ဝန်နဲ့အတိုင်းမဲ့ရသွားတဲ့သူတွေတော့ပြောတယ်အညီမတရားလာပြန်ခဲ့တာအကောင်ဆုံးလုပ်မယ်အကောင်ဆုံးစူးစမ်းမယ်ဆိုတဲ့စိတ်နဲ့လာခဲ့တာပေါ့နော်ဟုတ်အဲ့တော့ကြောင့်မို့တကယ်လို့မရခဲ့ရင်တော့မငါတကယ်ချင်းတို့ဘလို့အနောက်သုံးချိန်တင်ကဘလို့အားပေးမလဲငါဘလို့လုံနိုင်မလဲဆိုတော့အတွေ့ပဲညီမကောင်းနေမှာရှိရညီမအဆက်ကတည်းကတွေ့ထားပြီးသားငါတကယ်လို့မရခဲ့ဘူးဆိုရင်အာ top 5မပါခဲ့ဘူးဆိုရင်ဒါပါတဲ့တကယ်ချင်းတို့ကငါအကောင်ဆုံးအားပေးမယ်အားနာရောလို့ဆိုအာဒါပရိသတ်တွေဖုန်နေချာမဟုတ်ရင်ညီမ top 10တော့မပါတော့ဘာဖြစ်ညီမအဆင်စုမှာအာချီအရန်ချော်သွားရအချီချော်ပြီးလဲမလို့ဖြစ်သွားရပါညီမအဲ့ကလေးတော့သိလိုက်ပြီးသားပါဒါပေမဲ့ပရိသတ်တွေဖိုးဖားကြုံမနဲ့တက်တဲ့ကြောင့်မို့တောင်းပန်ပါတယ်ဒါညီမအကောင်ဆုံးစူးစမ်းခဲ့ပါတယ်ဒါတော့ဒါညီမရဲ့ဒုတိယဒုတိယတတိယမြောက်ပေါ့ဘာလို့ဆိုညီမဒီအရှင်းမာဒီအာဒီပြည်ဝဲပြိုင်တယ်ပြီးတော့ညီမဒီ international queen ထိုင်းမှာတော့ပြိုင်တယ်ဒါတော့တတိယမြောက်ပွဲပေါ့နော်ဒါပွဲကြည့်ဒါမဲ့အာညီမ transgender တယောက်အနေနဲ့အမျိုးသမီးအနေနဲ့တူတူဒီတိုင်းအတတလေးဖြစ်ပြီးလှပပြီးတော့အကောင်ဆုံးလုံနိုင်လာတဲ့နေဒါဒီပွဲတက်တာညီမအတွက်အကျိုးမြတ်ပဲကျွန်တော်ညီမအကောင်ဆုံးလုပ်ပြနိုင်ခဲ့တယ်ဇာလီ congratulation ပါအမအမြင်ရပြောခဲ့လို့ပဲအာဇာလီအရန်တော်တယ်အရန်လည်းဟိုခရစ်ဟိုဘယ်လိုပြောမလဲအမဝမ်းသာတယ်ပေါ့နော်အာဇာလီဒီအခုဒီ universe တော့ပြိုင်နေတဲ့ခါကြရလဲအမတောင်းလျှောက်ဒါလီကို supporting ပေးနေပါမယ်လို့ဟုတ်ရသက်ပါတယ်ဇာလီကဘယ်လိုပဲနေနေဟိုဘယ်လိုပြောမလဲဒီ photo တွေဘာတွေမှာဆိုလဲအရန်မိုက်တယ်လीဟိုဘယ်လိုပြောမလဲအရန်မိုက်တယ်သူ့ရဲ့မနှပောက်ကလည်းအရန်လာတယ်ပြီးတော့အညိုစင်လေးပေါ့နော်ဒါလုံးဝ international ကလူတွေကြိုက်လောက်တဲ့ face မျိုးဆိုတော့ဟိုအရန်သဘောကျတယ်ဒါပေမဲ့ top 5ပါတဲ့ညီမတွေအကုန်လုံးတော့ထိုက်တန်နေရပဲ top 5မှာမဟုတ်ဘူးဒီဟိုပြိုင်နေ14ယောက်လုံးကဒီချိန်မှာဒါလုံးဝအခက်ခဲတွေအများကြီးကြားရရဒီဒီကာလာကြီးမှာအကုန်လုံးလာပြင်ရဖြစ်တော့ကြောင့်ညီမတွေအကုန်လုံးတော့ထိုက်တန်နေဒါပေမဲ့ရသွားတယ်ဇာလီကိုတော့ဂျေအိုလို့ queen relation တော့လောက်ရမှာပေါ့နော်ဒါပေမဲ့အကုန်လုံးထိုက်တန်နေကျမတို့အကောင်းဆုံးကြိုးစားခဲ့တယ်ဘာမှမဖြစ်ဘူးเนาะအကောင်းဆုံးဟိုဘယ်လိုပြောမလဲအဲဒါညီမကတော့ဒါဒီနေ့ပြီးသွားရင်ဒါညီမတို့ chance မရှိတော့ဘူးလို့ဆိုတော့ညီမအသက်ကလည်းအာဒီနေ့ပြီးရင် universe ကလက်ခံထားတဲ့အသက်ထက်ကျော်သွားပြီကျော်သွားပြီဆိုတော့ဒါညီမဟိုဘယ်လိုပြောမလဲထပ်ပြက်လို့ရဒါပေမဲ့ပြိုင်ကျင်တဲ့ကလေးတွေရှိရယ်ဟိုဘယ်လိုပြောမလဲဒါ universe ဆိုတာဒါမိမသားတွေအားလုံးရဲ့အိမ်မက်ပဲလေအဲ့လိုပဲ trans တည်တဲ့မှာလဲကိုကိုမိမသားလို့ခံယူပြီးတော့တကယ်ကို universe ဖြစ်ချင်တဲ့အမျိုးသမီးတွေရှိရဲအဲ့တော့ကြောင့်မို့တကယ်လို့ပြိုင်ကျင်စိတ်ဆန္ဒရှိရင်ပြိုင်မှာဒါညီမတော့မနဲ့ပြောရင်နောင်တော့မရအောင်လို့ပြိုင်ပြီးဒါကအကောင်ဆုံးလက်ခဲ့တယ်အကောင်ဆုံးကြိုးစားခဲ့တယ်တော်သေးရုပ်ဖြစ်စင်ရုပ်ဖြစ်စင်ဖြစ်မှာအရင်ကြောက်နေခဲ့တာဒါပေမဲ့ကောင်းတော့လုံးနိုင်ခဲ့ဒါပေမဲ့အဲ့ဒီပြိုင်ကျင်တဲ့ကလေးတွေအကုန်လုံးကိုညီမပြိုင်မှာအာဘယ်လိုပြောမလဲအကောင်ဆုံးစူးစမ်းပါဒါပေမဲ့ကိုစူးစမ်းမှုနဲ့ဒါညီမဆိုလဲဒါစူးစမ်းမှုလျှော့ခဲ့တဲ့အတွက်ကြောင့်မထိုက်တန်ခဲ့တာပေါ့နော်စူးစမ်းမှုနဲ့ထိုက်တန်တဲ့ခါကျရင် Miss Universe မြန်မာမှာအာပထမဆုံး Transgender Woman Crown ဆောင်ရမယ်ပေါ့နော်ဟုတ်